ချစ်တော်တော်ရရှင်ဓမ္မမိတ်ဆွေပေါင်းမင်္ဂလာပါယခုလောမင်္ဂလာရှိတဲ့နေ့ရက်တည်းမှာတို့ရှင်ဘုရားသခင်ရဲ့ကောင်းကြီးတဲ့ကျွန်တော်အားလုံးစိတ်ရောကိုယ်ပါရှင်လန်းဝမ်းမြောက်စွာနဲ့ယခုလောနိုးထသက်ရှိခွင့်ရတဲ့ခါမှာဘုရားသခင်ကကျွန်တော်တို့ပေါ်မှာဘလောက်ကောင်းမြတ်တယ်လဲကိုရောပေးတဲ့ဆုကျေးဇူးအားလို့ရှင်ဘလောက်မွန်မြတ်တယ်လဲဆိုတဲ့ကျွန်တော်ရဲ့အသက်တာခံစားမှုနဲ့ဘုရားသခင်ကိုချီးမွမ်းခြင်းအပြင်ယနေ့ကျွန်တော်ရဲ့နေ့ရက်တည်းတဖန်ကိုစတင်ကြပါစို့ချစ်တဲ့မိတ်ဆွေပေါင်းတို့ဒီနေ့လည်းပဲချစ်တဲ့မိတ်ဆွေတို့ကိုဆက်လက်ပြီးတော့ပေးသွားခြင်းတဲ့တဲ့စကားကတော့အကောင်းနဲ့အဆိုးအကောင်းနဲ့ဆိုးဒီနေ့ဘုရားသခင်ကကျွန်တော်တို့အားလုံးအတွက်ကောင်းမြတ်ဆုံးနေအောင်ဘုရားလှူဆောင်ပေးခဲ့တယ်။ကဗာမိုးမြေဆက်ကြဝါရကိုဘုရားဖန်ဆင်းပြီးသွားတဲ့ခါမှာအလွန်ကောင်းတယ်လို့ဘုရားသခင်ကနှုတ်ကနေမှာတို့ရှင်လုံးဝသမုတ်ခဲ့တာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ရဲ့ကောင်းမြတ်ဆုံးနေအောင်လှူဆောင်ခဲ့တဲ့အရာတွေအားလုံးဟာကျွန်တော်ကျမတို့လူသားတွေအားလုံးအတွက်ဘုရားသခင်ကလှူဆောင်ပေးခဲ့တာဖြစ်တယ်။ယနေ့ထိတန်အောင်ပဲဘုရားသခင်ကကျွန်တော်တို့ပေါ်မှာကောင်းတဲ့အရာတွေကိုပဲဘုရားသခင်ကဖန်တီးပေးတယ်ကောင်းတဲ့အရာတွေနဲ့ကျွန်တော်တို့ကိုအမြဲတမ်းပဲဆောင်မပို့ဆောင်ပေးတယ်။သို့ပေမဲ့လည်းပဲယနေ့ခေတ်ကဘာကြီးကိုကြည့်လိုက်တဲ့အခါမှာချစ်တဲ့မိတ်ဆွေပေါင်းတို့ကောင်းတာကနည်းနည်းဆိုးတာကများများဖြစ်လာတယ်။အခုလိုကောင်းတဲ့အဆိုးတွေကြားထဲမှာယနေ့ကျွန်တော်ကတို့ရှင်ကူးခတ်ယုံကန်ရင်းနဲ့သွာလာလှုပ်ရှားနေရတဲ့အခါမှာကျွန်တော်တို့ဘဝတွေရဲ့အသက်တာမှာတို့ရှင်လုံခြုံမှုလည်းမရှိတော့ဘူး။ကျွန်တော်တို့ကဘဝတရားအသက်တာမှာတို့ရှင်လည်းပဲစိုးရိမ်မှုတွေထိန်းလန်းမှုတွေကြောက်လန့်မှုတွေပိုတဲ့ပိုပြီးတော့များပြားလာတဲ့ခေတ်ကြီးကာလရောက်နေပြီချစ်တဲ့မိတ်ဆွေပေါင်းတို့ဒါကြောင့်ဖယားသခင်ကကောင်းမြတ်ဆုံးလင်အောင်ကျွန်တော်တို့အားလုံးအတွက်လှူဆောင်ပေးခဲ့ပေမဲ့လည်းပဲမာနစာတန်ကတော့ကျွန်တော်တို့အားလုံးကိုအစိုးတကအစိုးတဲ့မှာတို့ရှင်ရောက်ရှိဖို့ရန်အတွက်နေ့စဉ်နေ့ရက်မြမအားမလတ်ဖဲနဲ့သူပါတို့ရှင်လှူဆောင်နေတယ်မနစာရဟာယနေ့လူသားအားလုံးကိုကောင်းကျိုးတစ်ခုမှမပေးဘူးเนาะကောင်းကျိုးတစ်ခုမှမပေးဘူးအဲ့ဒါလူသားအားလုံးရဲ့ဘဝမှာတို့ရှင်မိမိရဲ့ဘဝတတ်တာကိုဘလုံးနည်းနဲ့အဖတ်ဆယ်လို့ရဖို့ရန်အတွက်အခွင့်အလမ်းတွေကိုမရလာအောင်မနစာရဟာယနေ့ကျွန်တော်ကျမတို့ကိုစုံစမ်းတယ်သွေးဆောင်တယ်ဖျားယောင်းနေတာဖြစ်တယ်ဒါကြောင့်စာရမဏေနဲ့သူ့ရဲ့အပေါင်းပါတွေကတို့ရှင်ကောင်းကင်ဘဝဝေကနေမှာတို့ရှင်ကဘာမြေပြင်ကိုနှင်ချခြင်းခံခဲ့ရတယ်။ဒါကြောင့်စာတန်ကတို့ရှင်သူ့ကိုယ်သူနာဆုတ်ဘဝရောက်အောင်ဖန်တီးလိုက်တယ်ဆိုတာကိုပြောခဲ့ပြီးပြီချက်တဲ့မိတ်ဆွေပေါင်းတို့။မာနစာတန်ကတို့ရှင်ဘသူကားမှသူ့ကိုနှတ်ဆိုးလို့မကောင်းတဲ့နှတ်ဆိုပြီးတော့ဘသူကားမှလက်ညှိုးထိုးပြီးတော့မပြောခဲ့ပါဘူး။သို့ပေမဲ့လည်းပဲအဓိကဖန်တီးရှင်ကကိုယ်တိုင်ပဲ။သူ့ရဲ့ဘဝတတ်တာမှတို့ရှင်ကောင်းကင်မှာစုံလင်တဲ့အသက်တာနဲ့နေခဲ့ရတယ်ကောင်းကင်မှာတို့ရှင်ယာရုယကံအပြည့်ဝနဲ့စိုးဆန်ခဲ့ရတယ်။သို့ပေမဲ့လည်းပဲသူ့ရဲ့ဖန်တီးမှုသူ့ကိုယ်တိုင်ကတခါတည်းအတ္တဆန်မှုကြောင့်သူ့ရဲ့ဘဝကတို့ရှင်နတ်ဆိုးဘဝကိုရောက်သွားတယ်။နတ်ဆိုးဘဝကိုရောက်သွားတဲ့မာနဆန်တဲ့ကတို့ရှင်သူ့ရဲ့စစ်မြေပြင်ဟောကောင်းကင်မှာမဟုတ်တော့ဘူး။ကဘာမြေပြင်ကိုပြောင်းလဲလာတယ်နော်။ဘာကြောင့်လဲ။ကဘာမိုးမြေဆက်ကြဝဠာကိုဘုရားကဖန်ဆင်းတယ်။ကောင်းကင်မှာမအုပ်ဆိုးရခြင်းနေပါစေ။ကဘာမြေဘုံမြေဆက်ချပွားကိုငါအုပ်ဆိုးရရင်ပေးတာပဲဆိုပြီးတော့မာနစာရန်ဟာအတော်မတတ်နိုင်တဲ့သူ့ရဲ့မကောင်းမှုတွေကဆိုရှင်ဘလောက်ထိပွားများတဲ့ကောင်းကင်မှာအတော်မတတ်နိုင်တဲ့အရာခါကဘာမြေပြင်ပေါ်မှာလည်းပဲသူ့လုံးဝအဆုံးမတတ်ခဲ့ဘူးနောင်တတရားဆိုတာလည်းပဲမရတော့ဘူးဒီလိုကြောင့်အဆိုးတွေကအဆိုးကိုဆက်ပြီးတော့လှုပ်ဖို့ရန်အတွက်ချိုးလွန်ဖို့ရန်အတွက်လည်းမနစာရနဆိုးကြီးကလုံးဝဝင်မလေးတော့ဘူး။ဒါကြောင့်ကဘာမြေပြင်ပေါ်ရောက်လာတဲ့ခါမှလည်းပဲကဘာကြီးပေါ်မှာတို့ချင်းသူဟာအကောင်းနဲ့အဆိုးတွေကြားထဲမှာတို့ချင်းစစ်ခင်းမှုရံအတွက်သူရဲ့စစ်မြေပြင်ပြောင်းလဲလိုက်တယ်ဆိုတာကိုတွေ့ရမှာဖြစ်တယ်။ချစ်တဲ့မိတ်ဆွေပေါင်းတို့ဘုရားသခင်ကတော့ကဘာမိုးမြေဆက်ကြောက်တာကိုစုံစုံလင်လင်ဖန်ဆင်းထားပေမဲ့လည်းပဲအပြစ်မလုံနိုင်တဲ့အခြေအနေမျိုးကိုဘုရားကတော့မဖန်ဆင်းထားပါဘူးချစ်တဲ့မိတ်ဆွေပေါင်းတို့ဘုရားသခင်ကကျွန်တော်တို့အတွက်စုံနေအောင်လှူဆောင်ပေးထားတယ်ကျွန်တော်တို့အားလုံးအတွက်ဘာမှပူပင်သောကမရောက်ရလေအောင်ဘုရားကစိုးရင်ကြောင်းကြောင်းမှုမရှိရလေအောင်ဘုရားသခင်ကမွမ်းမံပေးထားတယ်သို့ပေမဲ့လည်းပဲဘုရားသခင်ကလူသားမျိုးတွေကိုအပြစ်မလုံနိုင်တဲ့အခြေအနေမျိုးကိုတော့ဘုရားသခင်ကမဖန်ဆင်းထားပါဘူးဘုရားသခင်ကလူသားမျိုးတွေကိုသူ့ရဲ့စကားကိုနားထောင်ဖို့သူရဲ့အလိုတော်တိုင်းလိုက်လျှောက်အသက်ရှင်ဖို့သူပြောတဲ့အတိုင်းအသက်ရှင်ဖို့
ဖယားသခင်ကမျော်လင့်တဲ့ဖယားဖြစ်ပါတယ်။ဒါပေမဲ့လည်းလူဆိုတဲ့ကျွန်တော်တို့ဟာဆိုရှင်ဖယားရဲ့စကားကိုနားမထောင်တတ်ဘူး။ဖယားသခင်ရဲ့တုံသင်ချက်တွေကိုကျွန်တော်ဟာဆိုရှင်မလတ်လျှောက်ဘူး။ကိုယ်သဘောနဲ့ဆန္ဒကဆိုရှင်ယနေ့အရင်မြစ်ကတွေ့လာခဲ့တယ်။နော်။ကပောင်းကြံခိုင်းနေ့ပိုင်းငယ်၁၇ကိုကြည့်တဲ့အခါမှာကောင်းမကောင်းသည်ကျွမ်းရပင်ဤအသေးကိုကမစားရ။စာတော်နေ့၌ဧကံအမှန်တရားမြည်ဟုလူကိုပြင်းညတ်ထားတော်မူ၏ချစ်တဲ့မိတ်ဆွေပေါင်းတို့ဖယားသခင်ကားတို့ရှင်ဘာပြောလဲဆိုတော့ကောင်းမကောင်းသည့်ကျွမ်းရအပင်ရဲ့အသီးရဲ့ကိုတော့မစားနဲ့မမြည်နဲ့မတို့နဲ့အဲ့ဒီနားတော်မကတ်နဲ့လို့ပြောနေတာဖြစ်ပါတယ်။ဘာကြောင့်လဲအန်တရယ်ရှိလို့ဖြစ်တယ်။ပထမဆုံးတော့ဖယားဖန်ဆင်းချိန်ကာလတုန်းကတော့အန်တရယ်နဲ့ကင်းဝေးမှဖြစ်တယ်။ဒါပေမဲ့လည်းပဲကောင်းကင်ကနေမှာတို့ချင်းနေထုတ်ချင်းခံခဲ့ရတဲ့နတ်ဆိုးရဲ့ဘရင်မာနတ်ကကဘာမြေပြင်ပေါ်ကိုရောက်လာပြီ။ဒီတို့ကြောင့်ဘုရားသခင်ကသူ့ရဲ့သားသမီးတွေအတွက်လည်းပြန်လဲပြီးတော့စိတ်ပူလာတယ်။ဒါကြောင့်ဘုရားသခင်ကပြန်ပြီးတော့တခါတည်းသူတို့ကိုသတိပေးလာတယ်။နော်။ဘုရားသခင်အေရင်နိုင်ရကုန်ကိုဖန်ဆင်းလိုက်တဲ့ခါမှာအေရင်ဦးရင်ထဲမှာတို့ရှင်ပြေးဝဆုံနေအောင်ဘုရားကလူသားတွေအတွက်အကောင်းဆုံးမွန်မှပေးထားတဲ့အကောင်းတကအကောင်းတွေကိုဘုရားသခင်ကတခါတည်းပြုတ်ပြင်းမောမှပြီးတော့တကယ်ပဲမွန်မြစွာနဲ့ထားရှိထားတယ်။ဒါပေမဲ့လည်းပဲဘုရားသခင်ကတော့လူသားတွေသူ့စကားကိုနားထောင်သလားသူ့ကိုတကယ်ချစ်ရလားဆိုတာကိုစမ်းသပ်တဲ့သဘောနဲ့ဘုရားကပြောလေအဲ့ဒီဥယျင်အလဲမှာတို့ရှင်အပင်တပင်ရှိတယ်အသက်ပင်ရဲ့အသီးဖြစ်တယ်အဲ့ဒီအသီးကိုတော့မစားနဲ့လို့ဘုရားသခင်ကပြောထားတာဖြစ်တယ်နော်စားတဲ့တနေ့မှာအေကံမသေရမယ်လို့ဘုရားသခင်ကမိန့်မွက်ခဲ့တာဖြစ်တယ်။အဲ့ဒီတော့အာရုံနဲ့အေဝကိုလည်းပဲအဲ့ဒီအပင်ရက်သီးကိုမစားဖို့ရန်နဲ့ပြီးလို့ရှင်လည်းပဲသူတို့နတ်ဦးကလည်းပဲခွဲခွာခြင်းမရှိဘဲနဲ့ဒါကြတဲ့သွာလာခြင်းမပြုဖို့ရန်အတွက်ဘုရားသခင်ကသူတို့ကိုပထမဆုံးဒါကြတဲ့မိန့်မွက်ခဲ့တယ်။ဘာဖြစ်လို့လဲဆိုတော့သူ့သားသမီးတွေအတွက်စိုးရိမ်တယ်။ကောင်းကင်မှာသူ့နှဘေးမှာရှိတဲ့ကောင်းကင်တမန်သူ့ရဲ့သားသမီးတွေကိုတောင်းမှစာရန်ကလိန်လဲလက်ပြားပြီးတော့သူ့ရဲ့ဝေါ်ဝါရတွေကိုတွတ်သွင်းပြီးတော့သူ့ရဲ့ပရိယညံနဲ့ကောင်းကင်တမန်တွေကိုဆွဲဆောင်ခဲ့တယ်ကောင်းကင်တမန်တွေကိုသွေးထိုးခဲ့တယ်လှုပ်ဆော်ခဲ့တဲ့ခါမှာကောင်းကင်တမန်သုံးစုတစုကဘုရားရဲ့ရှင်ဝင်တော်ခြေတော်ရင်းကနေမှဆွဲချခြင်းခံလိုက်ရတယ်အဲ့ဒီချင်းရကိုဘုရားကသိတယ်ဒါကြောင့်သူဖန်ဆင်းထားတဲ့သူ့ရဲ့သားသမီးဖြစ်တဲ့အာရန်နဲ့အေဝါကိုလည်းပဲမနတ်စာရန်ကလွယ်လွယ်လေးနဲ့လိန်လဲလှဲ့ပြားမှဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကဆိုရှင်ပြန်လဲပြီးတော့သတိပေးတယ်အပင်ရက်သီးကိုမစားနဲ့အဲ့ဒီအနာကိုလည်းမသွားနဲ့ဆိုပြီးတော့ဘုရားကအကြိမ်ကြိမ်ပြောခဲ့ပါတယ်နော်ချစ်တဲ့မိတ်ဆွေပေါင်းတို့ဒါကြောင့်အေဘက်ဩရာစာခန်းကြီး6ပိုင်းငယ်7မှာဆိုရှင်လောကီမောင်မိုင်းနဲ့အစတရပြုတ်လုတော့မင်းတို့နဲ့လည်းကောင်းမောကောင်းကင်၌နေတော့နတ်ဆိုးတို့နဲ့၎င်းစိုင်ပြန်တိုက်လိုက်ရကြကြည်တဲ့နော်ဒီနေ့ကျွန်တော်ဂျမတို့စိုင်ပြန်တိုက်လန်ရနေတာကတော့ရှင်လူသားမျိုးနွယ်အချစ်ချင်းတိုက်ခိုက်ချင်းခံရနေတာမဟုတ်ဘူးလောကီမောင်မိုင်းနဲ့အစိုးတရားပြုတော့မင်းနဲ့နော်မောင်မိုက်ကိုအစိုးတရားပြုရတဲ့မင်းဆိုတာဘာတူလဲမာနစာရနတ်ဆိုးကြီးဖြစ်ပါတယ်နော်အဲ့ဒီဒေဝရနတ်ဆိုးကြီးဒီမှာနတ်စာတန်ကတို့ရှင်မောင်မိုက်ကိုအုပ်ဆိုးရတဲ့ဘရင်ဖြစ်တယ်။ဒါကြောင့်သူ့မှာတို့ရှင်မောင်မိုက်ကိုအုပ်ဆိုးရတဲ့ဘရင်ဖြစ်တဲ့အတွက်ကြောင့်မကောင်းမှုကိုလှုပ်ဖို့ရသူဝင်မလေးဘူး။မကောင်းမှုလှုပ်ဖို့ရအတွက်တိုက်တွန်းဖို့ရအတွက်လည်းဝင်မလေးဘူး။မကောင်းမှုကိုချူးလွန်ဖို့ရအတွက်တခါတည်းလှုပ်ဆော်ပေးဖို့ရအတွက်လည်းဝင်မလွေးဘူး။ဒါသူ့မှာတို့ရှင်ဤပရိပောင်းများစွာနဲ့ကျွန်တော်တို့လူသားတွေကိုမကောင်းမှုကိုတခါတည်းလှုပ်အောင်မကောင်းမှုကိုလွမ်းမိုးနိုင်အောင်မကောင်းမှုတွေကိုတခါတည်းကျိုးလွန်လာအောင်အမျိုးမျိုးနဲ့သွေးထိုးပြီးတော့လှုပ်ဆော်ပေးနေတာဒါကြောင့်မာနစန္ဒရဲ့အဆွဲအမြောင်တွေကဆိုရှင်ဘလောက်ထိကျွန်တော်တို့ထဲမှာဆူးရှပြီးတော့ဝင်ရောက်လာတယ်ချစ်တဲ့မိစေပေါင်းတို့ဒါကြောင့်ဒီနေ့လူသားမျိုးတွေအားလုံးကအဲ့ဒီဒုက္ခဘုံကြီးထဲမှာကျင်လည်နေရတာဖယားသခင်ကဆိုရှင်ဒါကြောင့်မိုးကောင်းကင်၌နေတော့နတ်ဆိုးတို့နဲ့လည်းကောင်းကျွန်တော်တို့ကစိုင်းပြန်ပြီးတော့တိုက်နေရတာနော်နတ်ဆိုးတွေကဒီကဘာလောကကြီးကိုဖျက်ချပြီးတော့ကျင်းလဲပြီးတော့လှုပ်ရှားနေတယ်ချစ်တဲ့မိတ်ဆွေပေါင်းတို့သူ့ရဲ့ချိန်ကာလကလည်းနဲတဲ့နဲလာပြီအချိန်ကလည်းတိုးတောင်းလာပြီ
ဟိုအာရာနဲ့အေဝါကြဆုံးအောင်လုပ်ခဲ့တဲ့အချိန်ကနေစပြီးတော့ယနေ့အချိန်ကတည်းတွန့်လိုက်တဲ့ခါမှာသူလှုပ်ဆောင်ခဲ့တဲ့အရာတွေကမောင်မရဲ့ဘရင်ဖြစ်တဲ့အတွက်ကြောင့်အလွန်အလွန်အောင်မြင်တယ်။ဒါကြောင့်ကမ္ဘာလောကကြီးကိုဖြန့်ချပြီးတော့ကြည့်လိုက်တဲ့ခါမှာလူဦးရေတန်ပေါင်း 8,000 ကျော်ရှိတယ်။အဲ့ဒီ 8,000 ကျော်သောသူတွေတဲမှာလို့ရှိရင်ဖယားတရားနဲ့ဖယားသခင်ကိုအမျက်တနိုးကိုးကွယ်တဲ့လူစိတ်လုံးကျွေးမဲ့နဲ့ကိုးစားတဲ့လူဘယ်နှယောက်ရှိသလဲ။ဖယားရေတရားရေမှာတို့ရှင်မပါဝင်မဲနဲ့ဖယားကိုစုံကံပြီးမှဖယားကိုမျက်ကွယ်ပြုတ်ပြီးမှတို့ရှင်မိမိတို့ရဲ့ဘဝကိုရှက်တင်တဲ့လူကဘယ်နှယောက်ရှိသလဲဒီနေ့ချစ်တဲ့မိစေပေါင်းတို့စဉ်းစားတွေးခေါ်ကြည့်ပါဒီနေ့မာနဆာရန်ကအတော်မတတ်နိုင်တော့ဘူးနော်ဒါကြောင့်မိုးကောင်းကင်မှာရှိတဲ့နတ်ဆိုးတို့နဲ့ကျွန်တော်ဆိုင်ပြန်ပြီးတော့တိုက်လန်နေရတာနော်တိုက်လန်နေရတာအဲ့ဒီတိုက်လန်ဘွဲမှာတို့ရှင်ယနေ့ကျွန်တော်ကတို့ရှင်အကောင်းနဲ့အဆိုးတွေဂျားတန်းမှာရင်ဆိုင်သွားလာလှုပ်ရှားနေတဲ့အခါမှာအကောင်းနဲ့အဆိုးကိုဝင်ပိုင်ပါချနိုင်ဖို့အတုံးနဲ့စစ်ကိုကျွန်တော်ကခွဲချပြီးတော့စစ်ဆင်းနိုင်ဖို့ကျွန်တော်တို့ရဲ့အသက်တာမှာတို့ရှင်အဓိကရေးချစ်တဲ့ကဖယားသခင်ကိုမျက်မှောက်ပြုဖို့ပဲဖယားကိုတကယ်ယုံကြည်ဖို့ပဲဖယားကိုစိတ်နှလုံးကျွမ်းမဲ့နဲ့ကျွန်တော်ကိုးစားဖို့ပဲဖယားသခင်ကိုကျွန်တော်တို့ရဲ့အသက်တာအားလုံးကိုစက္ကအံ့နံပြီးတော့ဖယားရဲ့အလိုချလောကရဲ့အလယ်မှာကျွန်တော်ရှင်တန်ဖို့ဖယားသားသမီးပိသစွာသက်ရှင်ဖို့ရအတွက်ကယနေ့ကျွန်တော်ရဲ့တာဝန်ဖြစ်တယ်ချစ်တဲ့မိတ်ဆွေပေါင်းတို့ဒါကြောင့်ဒီနေ့အာရန်နဲ့အေဝါကိုတခါတည်းလှည့်ပြားမှုရန်အတွက်ကြံစီနေတဲ့မာနဆာရန်ဟာမောင်မိုက်ရဲ့ဘရင်ဖြစ်တယ်။အမောင်ထဲမှာကျင်နေတဲ့အတွက်ကြောင့်အမောင်တန်းကိုဆွဲခေါ်ဖို့ရန်အတွက်ဝိမလေးတဲ့သူတယောက်ဖြစ်ပါတယ်။ဒီတော့ဒီနေ့ကျွန်တော်ရဲ့အသက်တာဟာကမ္ဘာလောကရဲ့အမောင်သူရှိတဲ့မှာကျွန်တော်ကတော့ရှင်ရောက်ရှိနေကြတယ်။အမောင်ထဲကတည်းကရုံထွက်ဖို့ရန်အတွက်ကျွန်တော်မှတော့ရှင်အဓိကရေးကြီးတဲ့ချက်ကဖယားသခင်ကိုစိတ်နှလုံးကျွမ်းမဲ့နဲ့ကိုးစားပါကိုတော်ဒီအလင်းရှင်ဖြစ်ပါတယ်အလင်းရှင်ဖယားသခင်ကိုယနေ့ကျွန်တော်အားလုံးကခိုးလုံးကိုးစားဆက်ကပ်ပြီးတော့အသက်ရှင်ခြင်းအပြင်ယနေ့ကျွန်တော်ကျွန်မတို့ရဲ့ဘဝတက်တာဆိုရှင်ဖယားသခင်ရဲ့သားသမီးများဖြစ်ဖို့ရည်ရည်ကြည့်ပါတယ်မိတ်ဆွေပေါင်းတို့ဒီနေ့မာနစာရန်ဟာဆိုရှင်လူတွေကိုမျိုးစုံလှည့်စားနေတယ်မိတ်စာတွေအပြင်လူတွေကိုလှည့်စားတယ်နတ်တွေအပြင်လူတွေလှည့်စားတယ်ဆုံးကဝေးဒီအာမြင်လူတွေလက်စားနေတယ်ချစ်တဲ့မိစေပေါင်းတို့ဒီနေ့မာနဆာနာကနီလန်ပေါင်းမြောင်များစွာနဲ့လူတွေကိုအတုံးချပြီးတော့လူသားချစ်ချင်းကိုလက်စားပြီးမှသူ့ရဲ့ရှင်ငင်တဲ့ကိုတခါတည်းတယောက်ပြီးတယောက်ကိုဇွဲခေါ်နေတယ်နော်မယုံထွက်နိုင်လောက်အောင်လည်းပဲမာနဆာနာကချုံနောင်နေပြီဒီအတွက်ကြောင့်ဒီနေ့ဒီသတင်းစကားတွေကိုကြားတဲ့ခါမှာဒီဘေးဒုက္ခတွေကိုဖန်တီးတဲ့ဖန်တီးရှင်မာနဆာရန်ရဲ့လက်ချက်ကိုကျွန်တော်ကသိရှိတဲ့ခါမှာကျွန်တော်တို့ကျမတို့အားအလုံးဒီထက်ကနေမှယုံထွက်ကြရအောင်။မောင်မရဲ့ဘရင်ဖြစ်တဲ့မာနဆာရန်ကကျွန်တော်တို့ကိုလွတ်ပေးမှာမဟုတ်ဘူး။ဒါကြောင့်အလွတ်မပေးချင်တဲ့မာနဆာရန်ကိုကျွန်တော်ကတို့ချင်းအောင်နိုင်ဖို့ရေကဘာလုပ်ကြရမလဲ။ဖယားသခင်ကိုတကယ်ကိုးစားယုံကြည်ပြီးတော့ကိုရောရဲ့နှုတ်ကပတ်တော်၌ကျွန်တော်ကတို့ချင်းအသက်ရှင်ပြီးတော့နေထိုင်သက်ရှင်ဖို့ရန်အတွက်စံနာတွေရှိကြရအောင်။မိတ်ဆွေပေါင်းတို့ဒါကြောင့်မာနဆာရန်ကနိပရိရဲ့ကြွယ်ဝတဲ့တော့မောင်မိုက်ရဲ့ဘရင်ဖြစ်ပါတယ်။မာနဆာရန်ကတို့ရှင်မကောင်းမှုအလုံးရဲ့ကိုအစပြိုးခဲ့တဲ့သူတယောက်ဖြစ်တယ်။မာနဆာရန်တို့ရှင်မကောင်းတာတွေကိုလှုပ်ဖွံ့ရန်အတွက်လည်းဝင်မလေးခဲ့တဲ့အတွက်ကြောင့်ဒီနေ့လူသားတွေအလုံးကိုလည်းပဲအဲဒီဇင်းမြစ်ကိုတခါတည်းရိုက်ထည့်နေတာဖြစ်တယ်။လူသားတွေအလုံးမကောင်းတာလှုပ်ထားကိုလုံးဝဝင်မလေးပဲနဲ့လှုပ်တတ်အောင်ကျူးလွန်တတ်အောင်မာနဆာရန်ကလုပ်နေတာဖြစ်တယ်။ချစ်တဲ့မိစေပေါင်းတို့။ဒါကြောင့်စစ်မြေပြင်ပြောင်းလဲခဲ့တဲ့မာနဆာရန်ကကဘာချီးကိုတခါတည်းကဘာဆုံးကန်းတိုင်မရောက်ချိန်ထိကဘာဆုံးကန်းတိုင်ရောက်တဲ့ချိန်ထိတိုင်အောင်မာနဆာရန်ကတို့ရှင်လုံးဝကျွန်တော်တို့ကိုတိုက်ခိုက်နေမှာဖြစ်တယ်။ကျွန်တော်အားလုံးကိုမကောင်းမှုကိုပွားများအောင်ဖန်တီးနေမှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့မကောင်းမှုကိုဖန်တီးရှင်မာနဆာနာကိုကျွန်တော်အားလုံးကအောင်မြင်စွာနဲ့ကျွန်တော်တွန်းလှန်ပြီးတော့ဖယားသခင်ရဲ့အလိုချသက်ရှင်နိုင်ဖို့ရန်တွေဒီနေ့ကျွန်တော်ရဲ့အသက်တာကိုဖယားရဲ့လက်တော်ဝယ်စကပ်အပ်နာပါကိုရောယေရှုတည်ကျွန်တော်တို့ကိုဖိတ်ခေါ်နေတယ်ငါသားငါသမီးငါထံသို့လာပါလို့ဖိတ်ခေါ်နေတာဖြစ်တယ်ဘာကြောင့်လဲဆိုတော့သူ့ရဲ့ရှင်ခွင်တော်ထဲမှာရောက်မှသာလျင်မာနကျွန်တော်နားမှာမကတဲ့နော်ဖြစ်တယ်ဒီတော့ဒီနေ့ကျွန်တော်ဘာလောက်ကြမလဲချစ်တဲ့မိစေပေါင်းတို့နေရစင်တန်းကျွန်တော်အားလုံးဘုရားသခင်ထံမှာရှိတော်မြတ်ကိုကြွမြန်းပါကိုရိုင်းရှင်မောင်မှာတို့ရှင်ဒူးထောက်ပြီးတော့ဘုရားထံမှာတို့ရှင်
ဆက်ကပ်ပြီးတော့ဆုတောင်းပါဘုရားနဲ့စကားများများပြောပါအဲ့ဒီလိုမျိုးလုံးမယ်ဆိုရင်မာနဆန္ဒငါတို့ရှင်တင့်နှဘေးကိုကပ်ဖို့ဝေဝေလလန်ကြောက်ဒူးတောင်လောက်အောင်ကြောက်တယ်ဘာကြောက်လဲကိုရောရဲ့တကိုးရှိန်ဝါကိုမာနသိကြောက်ပါတယ်ဒီတော့ဒီနေ့ကျွန်တော်ရဲ့အသက်တာကကျွန်တော်တို့ကိုယ်တိုင်ကမတွန်းလန်နိုင်ဘူးကျွန်တော်တို့ကိုယ်တိုင်ကပြန်လဲပြီးတော့ထိုးချိန်လို့လည်းမရဘူးကျွန်တော်တို့ကိုယ်တိုင်ကတို့ရှင်မာနဆန္ဒကိုမုံးပါတယ်ဒါကြောင့်တို့ကငါတို့စန့်ချင်တယ်ဆိုပြီးတော့ကျွန်တော်ကိုထိရရလက်ရောက်နေလှုပ်လို့လည်းမရဘူးရတဲ့နီလန်းကတော့ဘာဖြစ်လဲဖယားသခင်ကိုစိတ်လုံးချင်းမဲ့ကိုးစားပြီးတော့ကိုရထံမှာကျွန်တော်အားလုံးကနေ့စဉ်နေ့တိုင်းဆုတောင်းခြင်းကိုတော့ချီးမွမ်းခြင်းကိုပြုတ်ပြီးတော့အသက်ရှင်မယ်ဆိုရင်ချစ်တဲ့မိတ်ဆွေသင်သည်မာနဆန္ဒကိုလုံးလုံးအောင်နိုင်ပြီးတော့ကိုရောရဲ့ရှင်ခွင်တော်ထဲမှာလုံးဝအုပ်တုံပျော်ရွှင်နိုင်မယ်ဆိုတာကိုဒီနေ့သတင်းစကားအားဖြင့်ချစ်တဲ့မိတ်ဆွေတို့ကိုအားပေးလိုက်ပါတယ်ချစ်တဲ့မိတ်ဆွေများအားလုံးပေါ်ဖျားကောင်းကြီးချပေးပါစေခေတ္တခဏဆုတောင်းကြပါစို့အထက်ကောင်းငယ်ပေါ်၌တရှိမထရာရှင်ဖာဖျားမူသားရဲ့ဖခင်မောင်မရဲ့ဖခင်ဖြစ်သောမကောင်းမှုကိုစာပြုတ်ခဲ့တဲ့မာနစာတန်ဟာတို့ရှင်ဒီနေ့ကဘာမုံးမြေစัจ java ကိုအမျိုးမျိုးမြေတွာလာပြီးတော့လိန်လေလဲပြားပြီးတော့လူသားအားလုံးကိုကိုရှင်ဖျားရဲ့ရင်ခွေတော်တဲကနေမှာတို့ရှင်ထွက်ခွာသွားအောင်လှုပ်ဆောင်နေတာဖြစ်ပါတယ်မကောင်းမှုကိုစာပြုတ်ခဲ့တဲ့မာနစာတန်နတ်ဆိုးဝိညာဉ်များနတ်ဆိုးများအားလုံးတို့ဒီကဘာကြီးကိုလွှမ်းမိုးနေပြီဖြစ်တယ်ဒီတော့ကိုရှင်ဖာပြားတားမျိုးတို့ဒီမောင်မိုက်နဲ့၌ဆိုးဆန်နေသောမင်းဆိုးအာနာဖြစ်သောမာနစာတန်နတ်ဆိုးပေါင်းတို့ကိုဦးစီးပြီးတော့လှုပ်ရှားနေသောမာနစာတန်နဲ့ဆိုင်ပြိုင်ပြီးတော့တိုက်လံနေရတဲ့ဒီအကောင်းနဲ့ဆိုးမဟာတိုက်လံပွဲကြီးတွေမှာရှင်သန်နေရတဲ့ခါမှာတားမျိုးပေါင်းတို့ဒီကိုရှင်ဖျားကိုတကယ်ပဲစိတ်လုံးကျွမ်းမဲ့ကိုစားခြင်းကိုယ်ရဲ့ရင်ခွေတော်ထဲမှာနေစနေကြမြအယောင်လန်းချင်းကိုရောဘုရားတော်မှာဆုတောင်းပဒနာပြုခြင်းစကားများများပြောခြင်းကိုရောဘုရားကိုတကယ်ပဲကိုးစားယုံကြည်ပြီးတော့စင်လုံးကျွင့်မဲ့အနံ့ခြင်းအဖြစ်တမ်းလို့ဒီစာရမဏေကိုကောင်းမစွာဖြင့်အောင်းနိုင်အောင်တွန်းလာနိုင်ဖို့ရန်တွေမိမတို့ရဲ့အသက်တာမှာကိုရောနဲ့တူပဲလက်တွဲပြီးတော့အသက်ရှင်နိုင်ဖို့ရောက်စီတိုင်းကိုကောင်းချီးပေးမာတော်မေကြောင်းမြတ်တော်ယေရှုရဲ့နာမတော်ကိုမြည်ပြီးဆုတောင်းပါတယ်ဖာဗျာအာမင်